Hello and Milava, technical I am at a cool video layer, Bomida and Mida wiring diagram, John Wishapare. So Bomida go the Panelia, Domipo, single filler, three filler, Dishi and Biro the Amida Jaro, a Domu car and go Dishi and to a Domu pare. Tiboniga, Bomida wiring diagram shipare. Bomida low for ya to a AC system, 230 line. 234 line နဲ့ထွက်ကျွေးရပြီးတော့ DC မှာဆိုရင်တော့တွဲဖို့ကိုကျွေးရပါမယ်။ဘုံမီတာတစ်လုံးမှာပင်လေးငုပ်ပါပြီး1423ပင်ငုပ်ရှိပါတယ်။14ကတော့ဒီဘုံမီတာလို့ဖို့ရကျွေးရမယ် AC or DC voltage ဖြစ်ပြီးတော့23ကဒီ single phase system 230ပို့ရရှိဖို့ရ23ကို line နဲ့ထွက်230ဖို့ line 1 line 2နဲ့ထွက်230ဖို့ line 3နဲ့ထွက်230ဖို့ကျွေးရပါမယ်။အဓိက14ကိုဒီဖုန်းမီတာလို့ဖို့ကျွေးရပြီးတော့23ကိုဒီကိုလိုချင်တဲ့ single phase 230 system ရဖို့ line 1 line 1 or line 2 or line 3နဲ့နှစ်ထွက်ကိုကျွေးရပါမယ်။3 phase 400 volt ရရှိဖို့ရဖုန်းမီတာတစ်လုံးကို14ငုံမှာတော့ခုနလိုပဲ AC or DC to the AC or DC ကျွေးရပြီးတော့ဒီ23ငုံမှာကျတော့ဒီ400 volt ဆိုတော့ line to line voltage ဆိုတော့ကျွန်တော်တို့ line 1 line 2ဒါမှမဟုတ် line 1 line 3ဒါမှမဟုတ် line 2 line 3ကိုကျွေးရပါမယ်။ဘုံမီတာတစ်လုံးကတက်ဆင်ဖို့ကတော့မခက်ပါဘူး1423ငုံ3ငုံမှာ14ကိုသူ့အတွက်ဘုံမီတာလို့ဖို့အတွက် power ကျွေးရပြီးတော့23ကိုတော့ဒီ single phase မှာဆိုရင် line နဲ့ထွက်3 phase system လို့ကျင်တယ်ဆိုရင် line to line voltage ကျွေးလိုက်ရုံပါပဲ။ဒါအိုက်ခက်ခဲမရှိပါဘူး။အခုဘုံမီတာတစ်လုံးလို့ဖို့ရ power ပေးရတဲ့ DC ရော AC ပုံလေးဖြစ်ပါတယ် DC မှာဆိုရင် DC 12 volt ကိုပုံမီတာရဲ့14ငုံကိုတက်ဆင်ရပြီးတော့ AC မှာဆိုရင် AC ရဲ့230 volt ကို14ငုံပုံမီတာရဲ့14ငုံမှာတက်ဆင်ပေးရပါတယ်အခုပုံက digital ammeter တစ်လုံးရဲ့ wiring diagram ဖြစ်ပါတယ် digital ammeter မှာလည်း1423ငုံလေးငုံပါပြီးသူ့လို့ဖို့ရ digital ammeter ရဲ့14ကို DC 12 volt or AC 230 volt line နဲ့ထွက်ကိုကျွေးရပါမယ်23ကတော့ဒီသူ့မှာ ammeter ဆက်တဲ့ခါကျတော့ဒီ CT coin မှာပါလာပါပြီ23ကိုကျတော့ CT coin ရဲ့ S1 S2 ပေါ့ဒါမလို့ S1 S2 secondary 1 secondary 2ကိုတက်ဆင်ပေးရပါမယ် CT coin ကနေလာတဲ့ secondary S1 S2 ကိုတက်ဆင်ပေးရပါမယ် ammeter ဝယ်ယူတဲ့အခါ current CT ratio ကိုတူအောင်ဝယ်ရပါမယ် ammeter မှာ100/5ဆိုရင်ဒီ CT မှာလည်း100/5 ratio ရှိတဲ့ current transformer ကိုဝယ်ရပါမယ်သူတို့နှစ်ယောက်က ratio ချင်းတူနေရပါမယ်ဥပမာ motor တစ်လုံးတက်ဆင်မဲ့ဆိုပါဆို C20 MCB breaker လာတဲ့ကြိုးက motor ကိုသွားမဲ့ချိန်မှာ CT ရဲ့ primary 1ကနေဖြတ်ပြီးတော့ primary 2ကနေပြန်ထွက်သွားပြီးတော့မှ motor single phase motor တစ်လုံးရဲ့ line ကိုသွားတက်ရမယ်ဆိုပါစို့ammeter ရဲ့ load side ကိုသွားမဲ့ကြိုး line ကြိုးကဒီ current transformer ရဲ့ primary P1 ဝင်ပြီးတော့ P2 ကနေအမြဲတမ်းထွက်သွားပါမယ်ဒီ ammeter ရဲ့14ငုတ်ကို DC ရော AC ကျွေးပြီးတော့23ငုတ်ကို CT ရဲ့ current transformer ရဲ့ S1 S2 ကိုလာရောက်တက်ဆင်ပေးရပါမယ်သူကလည်းဒီဘုံမီတာလောက်တော့မလွယ်ပေမဲ့အရင်တော့မခတ်ပါဘူးတေချာနားလဲဝိုင်းတက်ဆင်ရလွယ်ကူပါတယ်ammeter နဲ့ဘုံမီတာတွေကိုကျွန်တော်တို့ဒီ control panel တို့ electrical panel တို့ MSP တို့ဘာလို့မှအများဆုံးတွေ့ရတဲ့အတွက်ကြောင့်သူကအရေးပါရာရောက်တဲ့ connection တစ်ခုဖြစ်ပါတယ်အခုပုံလေးကဘုံမီတာနဲ့ ammeter တွေရဲ့ဒီ wiring diagram လေးဖြစ်ပါတယ်အခုပုံမှာဆိုဘုံမီတာက line နဲ့ trail ကိုဘုံမီတာရဲ့ငုတ်14မှာတွားရောက်ဆက်ထားတာကိုတွေ့မြင်ရပါမယ်ဒီအဲ့ဒါဆိုရင်ဒီမှာဆိုရင် ammeter ကိုဒီကထားပါတော့ဒီ energy meter ဒါမှမဟုတ်ရင် MCB ကလာတဲ့ line ကြိုးကို current transformer ရဲ့ P1 ကဝင်ပြီးတော့ P2 ကနေထွက်ပြီးတော့မှသူကတော့ energy meter လာတဲ့ကြိုး line ကြိုးကို P1 ဝင် P2 ကထွက်ပြီးတော့ breaker ရဲ့ line မှာသွားတက်တက်ဆင်ထားဖြစ်ပါတယ်သူကတော့ incoming cable ရဲ့ current ampere ကို sensing လုပ်ဖို့အတွက်ဒီammeter ကိုတက်ဆင်ထားခြင်းဖြစ်ပါတယ်
line ချိုးက ammeter မြေ P1 ဖြတ်ပြီး P2 ကနေ MCB ကိုသွားသလို current transformer ရဲ့ S1 S2 ကလည်းဒီ ammeter ရဲ့ 2-3 ငုတ်ကိုသွားရောက်တက်ဆင်ထားပါတယ်။ ammeter ရဲ့ 1 and 4ကိုတော့ DC 12 volt ကို AC 230 volt ကိုကျွေးရပါမယ်။ဒီတက်ဆင်ရတော့ခက်ခဲအများကြီးတော့မရှိပါဘူး။ရိုးရှင်းပါတယ်။အဓိကက CD တစ်လုံးဝယ်ပြီးတဲ့အခါဒီ CD ratio ammeter နဲ့ current transformer CD ratio တွေကတူညီရပါမယ်။ဒီပုံလေးတွေကဒီ ammeter တွေရဲ့ wiring diagram ပုံလေးဖြစ်ပါတယ်။တက်ဆင်ရတာလွယ်ကူပါတယ်အားလုံးလည်းတက်ဆင်နိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်တို့ technical line မှာဖွင့်လှစ်ထားတဲ့ electrical engineering course ကိုတက်ရောက်ခြင်းတော့အခုဖုန်းနံပါတ်0940268488ကိုဆက်သွယ်မေးမြန်းတက်ရောက်နိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗျာ